mingla ba teacher noy a chu so lai ba de teacher di video le ma thak kain ni ne patat de operation ni paw no paw nong myaw sa le a la ne sai na le yo teacher a twet pya twa ma phit de da di video le a sa pi lo paw no naw video le ni khu thong ku la paw a lo twet pya twa ma phit de teacher a grade 10 ko ba phit lo di u sa baby sa lo phit le so lo shin grade 10 di thet tan twet teacher ရဲ့စနစ်တင်ယူမှာအရင်အခြေခံကြပါတယ်။အဲကြောင့်လေဒီအခြေခံကိုရစေခြင်းနဲ့ teacher ရဲ့တကယ့်စည်ရင်းစေတနာလေးနဲ့ဒီ channel လေးကိုထောင်းလိုက်တာလည်းဖြစ်တယ်။နောက်ဒီအကြောင်းလေးတွေကိုအသေးစိတ်ဟိုပြောနေတာလည်းဖြစ်ပါတယ်နော်။ဒါကြောင့်မလို့ teacher တင်တာလေးတွေကိုနော်အချိန်ရတဲ့အခါပဲဖြစ်ဖြစ်ပေါ့နော်။အာဒီကြည့်စေခြင်းပါတယ်။နော်ကဲဒီချက်တင်တာလေးတွေကိုဟိုနားလဲတယ်ချက် channel လေးတွေကို share channel လေးကိုဟိုသဘောကျတယ်ဆိုလို့ရှိရင်လည်းဒီဒီချက်နယ် channel လေးကို subscribe လုပ်ခဲ့ပါအောင်နော်နောက်ဒီချက်တင်တာလေးတွေနောက်ပိုင်းဆိုလို့ရှိရင်ရဲ့ grade 11 12ပေါ့နော်ဒီရဲ့အားလေးတွေကိုလည်းဒီချက်ဆက်ပြီးတော့တင်တာလေးတွေကိုတင်ပေးဦးမှာဖြစ်တယ်နောက်တခြားအတန်းလေးတွေရဲ့အခြေခံသဘောတရားလေးတွေကိုလည်းတခြားသင်ပေးမှာဖြစ်တယ်နော်ဆိုတော့အားကြောင့်မလို့တခြားတင်နာလေးတွေကိုဟိုတွေ့နေရအောင်လေဘေးနားအနုဒီပဲလေးကိုလည်းနှိပ်ခက်ပါအောင်နော်နောက်တခြားအတန်းလေးတွေကနော်တခြားအတန်းကြီးရပဲဖြစ်ဖြစ်အတန်းလေးရပဲဖြစ်ဖြစ်ပေါ့နော်အဲလေ့လာခြင်းတဲ့လူတွေပေါ့နော်အဲ့လိုလူတွေကိုသိအောင်လေအဲ share ပေးလိုက်ပါအောင်နော်ဒါကတော့တခြားဒီတခြားရဲ့ဒီစေတနာလေးနဲ့လောက်ထားတဲ့ပေါ့နော်ဒီပညာလေးကိုမျှဝေခြင်းတဲ့သဘောနဲ့ဒီချက်ပြောတာဖြစ်ပါတယ်။ဒီအတွက်လည်းဒီချက်ကျေးဇူးတင်ပါတယ်။အားလုံးသင်ချာစွမ်းရည်တွေထက်မြက်ကြပါစေနော်။ကဲဒီချက်သင်တာလေးကြည့်ရအောင်နော်။ချက်ထက်ကင်းနဲ့ဆိုင်တဲ့ရုပ်ခွန်လေးကိုရှင်းပြမှာဖြစ်တဲ့အတွက် exercise 2.4 ကိုရွေးထားပါတယ်။Exercise 2.4 ရဲ့ number 1ရဲ့မေးခွန်းလေးက simplify the following အောက်ပါရုပ်ကိုဖြည့်ရှင်းပါအဲ့ဒါကကျန်တဲ့ဘာအိုင်လေးကိုတွက်ပြမှာဖြစ်တယ်သူ့ရဲ့မေးခွန်းလေးက square root of 2a square plus 5 square root of 32a square minus 2 into square root of 98a square ဆိုတော့ဒါထပ်ကိန်းတွေကိုအပေါင်းလုံးလုပ်ခိုင်းတဲ့မေးခွန်းလေးဖြစ်တယ်။ဆိုတော့ဒီလိုထပ်ကိန်းတွေကိုအပေါင်းလုံးလုပ်ခိုင်းတဲ့ဆိုရင်လုပ်မယ်ဆိုလို့ရှိရင်ဒီချက်ကအချက်နဲ့ချက်နဲ့ကိုက်မိရတယ်။ပထမချက်က same radicals အဲ့ဒီထပ်ကိန်းတွေဒီတူရမယ်နော်။ထပ်ကိန်းတွေတူမှသာလေသူ့ရဲ့မြောက်ဖို့ကိန်းတွေကိုဒီချက်ကအပေါင်းလုံးလုပ်လို့ရတယ်။ဒုတိယချက်ကကြတော့ same radicands RA DICAND S radicands เนาะ radicand ဆိုတာကကြတော့ဒီထပ်ကိန်းထဲမှာရှိတဲ့ကိန်းတွေပေါ့เนาะအဲ့ဒါတွေပေါ့အဲ့ဒါဆိုရင်ထပ်ကိန်းရဲ့အမျိုးအစားလည်းတွေ့ရတယ်သူ့ရဲ့ထပ်ကိန်းထဲမှာရှိတဲ့ကိန်းမျိုးအစားလည်းတွေ့ရတယ်အဲ့လိုနှစ်ခုတွေ့ရတာလေဒီထပ်ကိန်းတွေကိုအပေါင်းနှုံလို့ရတယ်အဲ့ဆိုတော့ခုဒီမှာဆိုလို့ရှိရင်ဒီ square root တွေတွေ့တယ်ဒါကြောင့်ဒါ same radicands ပေါ့เนาะ same radicals အပေါင်းနှုတ်လုပ်လို့ရတယ်။ချဲတဲ့က radicand ကကြတော့ရှေ့ဆုံးက 2a square အလဲက 32a square နောက်ဆုံးက 92a square အဲ့တော့ a square တွေကတော့တူတယ်နော်။ကိန်းခဏန်းတွေပဲမတူတာ။အဲ့တော့ချဲတို့ကဒီမှာရှိတယ်2လေးကိုမူတည်လိုက်မယ်။ 32 ကို2နဲ့စာကွဲကိန်းခွဲမယ်။ 98 ကိုလည်း2နဲ့စာကွဲကိန်းခွဲမယ်။ဆိုတော့ဒီမှာတွက်တာလေးကြည့်ရအောင်နော်။ square root of 2a square plus 5 into square root of 2နဲ့စာကွဲကိန်းခွဲလိုက်မယ် 16a square minus 2 into square root of 98ကိုလည်း2နဲ့စာကွဲကိန်းခွဲလိုက်မယ် 49a square 49a square အဲ့တော့မှဆက်ပြီးတော့ရှင်းမယ်ဒီမှာ a square လေးရှိတယ်เนาะပြင်ဘက်ကလည်းနှစ်ထပ်ကိန်းဖြစ်တဲ့အတွက် a square လေးက x လို့ရလာမယ်
Đi theo đây mà chúng ta kể đã cho x vô 2 plus 5 into 16 x square và 4 square x square chứ đề. Square root này xem mà chứ đề rồi cho 2 và 4x chứ toa mẹ. Rồi 16 x square thì theo đây mà mới xí đó. Rồi ai thêm mà 3 về chỉ mẹ rồi 2 về chỉ mẹ. Đã cho mà root 2 minus 2 into. Nó 49, 49 số ra cả 7 square. Đã cho 49 x square phải làm này rồi 7 x giả mẹ. Và root 2 lý về chẳng kèm. Rồi chỉ ảo nó. Ta square root thì lệ 2 lệ. Thế thì là radicand đi lệ này 2 lệ chỉ về 2 lệ. Anh lo 2 lệ rồi lo chuyện xe rồi thì 2 lệ xe mà chỉ đem nhau có cái niệm xe ảm. Rồi ta nhau có cái niệm là xe này bổng thành hậu tiêu rồi rồi. Xe rồi xa bị đổi lại mẹ. X root 2 plus 20x root 2 minus 14x root 2 rồi lại ạ. Sau đó, ai đó mà đi xe rùa thì x dễ, 20x dễ, 14x dễ hữu, tui em lấy khả nào đi lại đi xe rùa xe ạ. Rồi x dễ 20x cả trả rồi, 21x cả rồi đi xe ạ. Trả lại ạ, xin khả lại đã bỏ nó, trả lại phía thâu rồi, dạ bà đấy. Minus 14x root 2 bỏ. Đó là điều sẽ bị xin lại để cả trả rồi, 20x thế 14x của nó, nó. Rồi 7x root 2 rồi đấy, chỉ đi một dạng. Error đã có thay cái này bảo ông nội lâu đời đi đi chết nó rồi nó ra được bộ lệ thì sẽ thay được giáo mà chết thế mình là bảo